ဟုတ်ရှေ့တစ်ခေါက်ကဆိုရင်ပေါ့နော်ဒီအရက်တောက်ချင်းနဲ့ကောင်းချင်းဆိုကြိုးတွေကိုဆရာကြီးတို့ကအရှင်းပြခဲ့ပြီးဖြစ်ပါတယ်အခုတစ်ခေါက်မှာတော့အရက်တောက်ချင်းကြောင့်ကျန်းမာရေးကိုဘာတွေထိခိုက်နိုင်လဲဆိုတာကိုဆရာကြီးတို့ကဆက်လက်ဆွေးနွေးပေးသွားမှာဖြစ်ပါတယ်ဆရာကြီးတို့အားလုံးမင်္ဂလာပါရှင်ဟုတ်ကဲ့မင်္ဂလာပါခင်ဆရာကြီးပေါ့နော်ဒီအရက်တောက်ချင်းကြောင့်ကျန်းမာရေးကိုဘာတွေများထိခိုက်နိုင်လဲဆိုတာကိုဆရာကြီးတို့အနေနဲ့ဆွေးနွေးပေးပါအောင်ရှင်အရက်တောက်တာနဲ့ပတ်သက်ပြီးပြောရင်ကျွန်တော်တို့ကျန်းမာရေးတို့ထိခိုက်တာကိုပဲကျွန်တော်အဓိကမြင်ရတယ်ပေါ့နော်ဒါပေမဲ့တကယ်တမ်းပြောမယ်ဆိုလို့ရှိရင်အရက်ကတော့လူတယောက်အတွက်ရုပ်ပိုင်းဆိုင်ရာကျန်းမာရေးရယ်စိတ်ပိုင်းဆိုင်ရာကျန်းမာရေးရယ်သူ့ရဲ့လူမှုရေးမိသားစုပေါင်းသင်းဆက်ဆံရေးအလို့အကန့်အကုန်လုံးကိုကျွန်တော်တို့ထိခိုက်နိုင်ရည်ရှိတယ်ပေါ့နော်အဲ့တော့အရက်နဲ့ပတ်သက်လို့ဒီကျန်းမာရေးရှုထောင့်ပေါ့နော်ကျန်းမာရေးဆိုတာကအဓိက physical ပေါ့ရုပ်ပိုင်းဆိုင်ရာကျန်းမာရေးနဲ့ပတ်သက်လို့ထိခိုက်မှုအကြောင်းပြောမယ်ဆိုရင်တော့အရက်ကသူ့ရဲ့အာနိသင်တကယ်တော့ငယ်တိတ်ကနေချီမအထိတခုမှမလွတ်ဘူးပေါ့နော်ကျွန်တော်ရံဖြစ်လို့စကားများလို့ခေါင်းကွဲတာနေပြီးတော့အရင်မူပြီးတော့ခလုတ်တိုက်လဲလို့ချီမကွဲတဲ့အထိအကုန်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ခန္ဓာကိုယ်ကတခုချင်းနဲ့အဆင့်လိုက်သွားမယ်ဆိုလို့ရှိရင်ဦးကောင်းနဲ့အုံနှောက်ပိုင်းမှာပေါ့နော်အဲ့တော့အရက်တော့လို့ရှိရင်အုံနှောက်ရဲ့လှုပ်ဆောင်ချက်တွေကိုထိခိုက်စီတယ်ပြောင်းလဲစီတယ်ကြာလာလို့ရှိရင်အရက်ကြောင့်ဒီအုံနှောက်ကျုံတာပေါ့နော်အုံနှောက်ကျုံပြီးတော့မှတ်ဉဏ်ထိခိုက်လာတာကြီးဒမန်းချက်ပေါ့နော်အဲ့ဒါမျိုးကြီးဖြစ်လာတတ်တယ်နောက်တစ်ခုကအရက်တောက်လို့ဒံရရလို့လဲလို့ခေါင်းမှာဒံရရပြီးလို့ရှိရင်ကျွန်တော်တို့ subdural hematoma ပေါ့နော်အုံနှောက်အတွင်းမှာသွေးခဲတာမျိုးတွေဖြစ်တတ်တယ်အဲ့ဒါမျိုးတွေကိုကာရီကန်ရှင်တွေကတခါကျရင်သတိမထားမိဘူးချက်ချင်းနဲ့လက္ခဏာမပြတတ်ဘူးပေါ့နောက်မှတဖြည်းဖြည်းတဖြည်းနဲ့အခြေအနေကဆိုးလာတာမျိုးတွေရှိတတ်တယ်အဲ့လို subdural hematoma လို့ဟာမျိုးရတဲ့အတွက်ကြောင့်လဲဒီအုံနှောက်နဲ့ပတ်သက်တဲ့ခုနက dementia လို့ဟာမျိုးဖြစ်လာတာတွေရှိရပေါ့နော်အဲ့ဒါတွေကျွန်တော်တို့တစ်ချက်သတိထားဖို့လိုတယ်နောက်တစ်ခုကအုံနှောက်အသေးလေးပေါ့နော် cerebellum မှာလည်းသူတို့လှုပ်ဆောင်ချက်တွေထိခိုက်တာတွေပါလေကျွန်တော်တို့ရှိတယ်ပေါ့နော်ဒါအုံနှောက်နဲ့ပတ်သက်တာပေါ့နော်နောက်တစ်ခုကတော့ကျွန်တော်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီခန္ဓာကိုယ်မှာနှလုံးနဲ့ပတ်သက်တာပေါ့နှလုံးနဲ့ပတ်သက်လာလို့ရှိရင်ဒီနှလုံးသွေးကြောနဲ့ဆိုင်တဲ့ယောဂါတွေဖြစ်နိုင်ကြီးရှိတယ်ပေါ့နော်အဲ့တော့နှလုံးပေါ်မှာထိခိုက်မှုရှိရတဲ့ကြောင့်သူ့မှာနောက်ပိုင်းမှာသွေးတိုးဖြစ်လာတာတွေနှလုံးယောဂါဖြစ်လာတာတွေပေါ့နော်အဲ့ဒီဟာမျိုးတွေဖြစ်နိုင်တယ်နောက်တစ်ခုကတော့အရက်တောက်တယ်အရက်တောက်တာနဲ့ဆက်နွယ်ပြီးတော့လေဒီအဆုတ်ယောဂါတို့ကတော့ဖြစ်တတ်တယ်လို့တော့သုတေသနတွေးရှိချက်တွေအများကြီးရှိပါတယ်အရက်တောက်တဲ့လူတယောက်မှာဒီအဆုတ်ယောဂါနော် TB ယောဂါဖြစ်ဖို့ chance ကများပါတယ်ပေါ့နော်အဲ့ဒါတစ်ပိုင်းပေါ့နော်နောက်တစ်ခုကတော့ဒီအစာလမ်းကြောင်းပေါ့နော်ကျွန်တော်အရက်ကဗဇက်ကနေတောက်လိုက်ကြတဲ့ခန္ဓာကိုယ်ရဲ့ဝင်သွားတဲ့အထိဆိုလို့ရှိရင်အစာလမ်းကြောင်းတစ်လျှောက်မှာဒုက္ခပြီးတယ်ပေါ့နော်အစာလမ်းကြောင်းတစ်လျှောက်မှာဒုက္ခပြီးတဲ့ဟာတွေကဘယ်လောက်ထိဆိုးရလဲဆိုရင် cancer ဖြစ်နိုင်တဲ့အထိပါဝင်တယ်ပေါ့နောက်တစ်ခုကအစာအိမ်ရောင်တာတွေနော်အစာအိမ်သွေးကြောပောက်တာတွေအဲ့ဒါမျိုးတွေဖြစ်နိုင်တယ်เนาะနောက်တစ်ခုကအသေးပေါ့เนาะဘာဖြစ်လဲဆိုအရက်ကခန္ဓာကိုယ်ရဲ့ရောက်သွားလို့ရှိရင်အသေးကနေပြီးအဓိကခြေဖြတ်ပြေးရတာပေါ့အဲ့တော့အသေးကအရင်ထက်ပိုပြီးတော့အလုတ်လုံလာတယ်ရင်းနဲ့ပိုပြီးအလုတ်လုံလာတဲ့ကြောင်းနောက်ဆက်တွဲပြဿနာတွေကအသေးကြီးလာတယ်အသေးအစီဖုံးတယ်နောက်တစ်ခုကအသေးကျုံလာတယ်အသေးခြောက်လာတယ်ပေါ့เนาะအရန်ဆိုးွားလာပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအသေးနဲ့ပတ်သက်တဲ့ပြဿနာတို့အသေးကင်ဆာဖြစ်တာတို့အဲ့ဒါမျိုးတွေဖြစ်လာနိုင်တယ်အသက်အန္တရာယ်ကိုချက်ချင်းလက်တလောဒုက္ခပေးနေတာမျိုးအစံလမ်းကြောင်းကသွေးယူတာပေါ့နော်ဒါတော့လက်တလောဒုက္ခပေးနိုင်တယ်နောက်တစ်ခုကတော့ကျွန်တော်တို့အထဲမှာ pancreas ပေါ့နော် pancreas ဆိုတဲ့ဒီမုတ်ချိုအိတ်ပေါ့အဲ့ဒါလေးရှိတယ်ဒါကလည်းအရက်ကြောင့်ထိခိုက်တဲ့အခါမှာရုတ်တရက်ဒီမုတ်ချိုအိတ်ရောင်တာပေါ့ acute hemorrhagic pancreatitis အဲ့ဒါမျိုးတွေဖြစ်နိုင်တယ်နောက်တစ်ခုကသူ့ရဲ့လုံဆောင်ချက်တွေကိုထိခိုက်လာလို့ရှင်နောက်ဆက်တွဲကစီးကျူပြဿနာမျိုးတွေရှိတယ်ပေါ့နော်အဲ့လိုကျွန်တော် system တစ်ခုချင်းအလိုက်မှာထိခိုက်မှုတွေအများကြီးဖြစ်တယ်ကြောက်ကွက်ကိုထိခိုက်သလားဆိုတော့လေအရက်ကြောင့်ဒီခန္ဓာကိုယ်ထဲမှာဟော်မုန်းတဲ့အပြောင်းအလဲတွေဖြစ်လာတယ်ပြီးလို့ရှိရင်သူ့ရဲ့အထက်မှာပါတဲ့ fluids and electrolytes ပေါ့နော်ခန္ဓာကိုယ်ထဲမှာရှိတဲ့ရေဓာတ်တို့ဓာတ်စားဓာတ်တို့ထိန်းချုပ်တဲ့နေရာမှာအခက်အခဲတွေရှိတယ်เนาะဒါအရက်ရဲ့နောက်ဆက်တွဲပြဿနာတွေပါနောက်တစ်ခုကတော့ sex နဲ့ပတ်သက်တာပေါ့နော်ဒီလိမ်မှုကိစ္စတွေနဲ့ပတ်သက်တယ်လို့ရှိရင်အဲ့ဒီနိုင်ပတ်သက်လို့လည်းအခက်အခဲပြဿနာမျိုးတွေဖြစ်လာတတ်တယ်ပေါ့နော်အဲ့တော့တချို့ရထင်တယ်ပေါ့နော်အရက်စတော့ခါစားဆိုလို့ရှိရင်တော့အဆင်ပြေတယ်เนาะအကျိုးရှိတယ်လို့ထင်ကြဒါပေမဲ့အရက်ရဲ့တကယ်ပြဿနာကကျွန်တော်တို့ရဲ့လူတရားရဲ့ဒီလိမ်မှုကိစ္စတွေနဲ့ပတ်သက်ပြီးလို့ရှိရင်သူ့ရဲ့စွမ်းဆောင်ရည်ကိုထိခိုက်တာတွေနောက်ဆက်တွဲပြဿနာဖြစ်လာတာတွေအဲ့ဒါမျိုးတွေအများကြီးရှိတယ်ပေါ့နော်အဲ့တော့အရက်နဲ့ပတ်သက်ပြီးပြောရမယ်ဆိုလို့ရှိရင်တော့ तू ကကင်ဆာဖြစ်ပွားလာနိုင်တဲ့အထိပေါ့ကျွန်တော်အစပိုင်းမှာလည်းပြောခဲ့တယ်ပေါ့နော်ဒီ WHO ကသတ်မှတ်ထားတဲ့ तू ဒီ group 1 carcinogen ထဲမှာပါတယ်အဲ့ဒါကြောင့်မလို့ခန္ဓာကိုယ်ထဲမှာကင်ဆာဖြစ်ပွားလာနိုင်ကြီးများပါတယ်ဒါကတော့အရက်နဲ့ပတ်သက်တဲ့ကျန်းမာရေးဆိုးကျိုးတွေပေါ့နော်ဟုတ်ကဲ့ပါဆရာကြီးရှင်အခုလည်းပေါ့နော်ဒီတော်တော်များများကအရက်တောက်ပြီးနောက်နေမနေကြရင်ခေါင်းမဖောက်ကြိုက်တွေဖြစ်တတ်ကြရယ်ပေါ့နော်ဆရာကြီးဟုတ်အဲ့ခလက္ခဏာကြီးဖြစ်တာနဲ့ပတ်သက်ပြီးတော့လေဆရာကြီးအနေနဲ့ဆွေးနွေးပေးပါအောင်ရှင်ကျွန်တော်အရက်တောက်ပြီးဒါမှမဟုတ်အရက်ညံ့များတောက်လိုက်တယ်ပေါ့နောက်နေမနေကြရင်တချို့တွေခေါင်းမူတယ်ခေါင်းကြိုက်တယ်အရက်နာကြတယ်လို့ပြောလို့ရှိကြတယ်အဲ့ဒါကဘာကြောင့်လဲဆိုတော့သူကအရက်ကိုအများကြီးတောက်လိုက်လို့
ပြောအဲ့ဒါကြောင့်လည်းဖြစ်နေတယ်ထပ်ပြီးလို့ဆိုရင်အရင်တောက်တဲ့အတွက်ကြောင့်သူကကျွန်တော်တို့စိတ်ပညာရောဆိုဒီဟိုက်ဒရေးရှင်းလို့ခေါ်တာပေါ့ခန္ဓာကိုယ်ထဲမှာအရေဓာတ်တွေညော့သွားတာရေဒါမှမဟုတ်အရေနဲ့ဓာတ်ဓာတ်တွေကမညီမမျှဖြစ်တာရေအဲ့လိုမညီမျှဖြစ်ရင်လည်းအဲ့လိုခေါင်းကိတ်တာရှိတယ်နောက်တစ်ခုကတော့အရင်တောက်တဲ့အတွက်ကြောင့်သူကအဲ့ရေကိုထိခိုက်တယ်ပေါ့မဆိုတော့ဒီချိုးကြတော့လေအေးအေးမထိခိုက်လို့ပြောချင်ပြောမှာပေါ့တညလုံးအိပ်ပြောနေတယ်လို့ပြောချင်ပြောဒါပေမဲ့ကျွန်တော်တို့ဟိုအိပ်ပို့ဆိုတာကတော့ကျွန်တော်အိပ်တဲ့အဆင့်1 2 3 4တော့ iron sleep ဆိုပြီးတော့သူ့ရဲ့တဘာဝချက်ချအိပ်တဲ့ဟာမျိုးမှာဒီလူကအိပ်ရွားတယ်လို့ခေါ်တော့ပေါ့အရင်ရတောင်းလို့ဆိုရင်ခဏခဏနိုးတာရှိတယ်အဲ့မနိုးရင်တောင်မှဆော့ဆော့ပြောတဲ့အိပ်တဲ့ on the damn ပေါ့နော်လိုအပ်တဲ့ဟာကိုမရအောင်မရတော့သူကအိပ်ရပစ်တယ်ဆိုတဲ့ဟာရှိတယ်ပေါ့ဒီအတွက်ကြောင့်ဖြစ်နေတယ်ပေါ့နောက်တစ်ခုကျတော့ဒီအရက်ကိုအများကြီးတောက်လိုက်တယ်ဒီအရက်နဲ့နေသားကြတယ်မနေ့ကျတော့အဲသူခန္ဓာကိုယ်ထဲမှာအရက်ရဲ့ level ခေါ်မှာပေါ့အရက်ရဲ့ပြင်အားညော့သွားတယ်ညော့သွားတော့အဲ့ဒါကိုသူနေလို့မရတာပေါ့အဲ့ဒီအကြောင်းအရာကြီးပေါင်းပြီးတော့သူမနေ့ကျရင်ခေါင်းမူတာခေါင်းကိတ်တာနေလို့မကောင်းတာခံစားတတ်ကြတော့ပေါ့နော်ဟုတ်ကဲ့ပါဆက်နောက်ထပ်သိချင်တာလေးရောဆရာကြီးရှင်ဒီအရက်တောက်ချင်းอ่ะဗောနော်ဒီအသေးကိုထိခိုက်နိုင်လဲဆိုတာလဲလူတူများစားတည်လာပြီးသားပါဆရာကြီးအဲဒါပေမဲ့လဲတော်တော်များများမဖြတ်နိုင်ကြဘူးဗောနော်အဲ့ခါကျရင်ဒီအသေးကိုမထိခိုက်အောင်ဘယ်လိုမျိုးပြုမှုနေထိုင်သင့်ပါတယ်ဆရာကြီးရှင်အဲ့တော့အသေးကိုမထိခိုက်အောင်ဘယ်လိုပြုမှုနေထိုင်သင့်တယ်ဆိုရင်တော့အရက်မတောက်တာတော့အကောင်းဆုံးဗောနော်ဟုတ်ကဲ့ပါဆရာအဲ့တော့ကျွန်တော်က 0L ကိုဟောဗောနော်ခုနေ့ကဇာဦးတင်ဦးလဲပြောခဲ့တဲ့ထဲမှာပါပါတယ်အရက်ကပထမဆုံးစတောက်လိုက်ကြတဲ့ပထမတစ်ဆက်ကြတဲ့ခန္ဓာကိုယ်ဒုက္ခပြီးတယ်နော်အဲ့တော့ last property နောက်ဆုံးတစ်ဆက်အထိလည်းသူကဒုက္ခပေးတယ်အဲ့တော့အသေးနဲ့ပတ်သက်လို့ပြဿနာမတက်ချင်ဘူးအသေးမထိခိုက်ချင်ဆိုတော့အရက်မတောက်တာအကောင်ဆုံးပဲအဲ့တော့တောက်နေကြတဲ့သူတွေရှိတယ်ပေါ့နော်တောက်တယ်ဆိုလို့ရှိရင်ကျောင်းတင်ပြောခဲ့ပြီအန္တရာယ်အရင်ကြီးမဖြစ်နိုင်တဲ့ level မျိုးပေါ့နော်ဥပမာအမျိုးသားဆိုလို့ရှိရင်တနည်းကို2 unit တော့တပတ်ကို14 unit ထက်မပိုဘူးအမျိုးသမီးဆိုလို့ရှိရင်တပတ်ကို9 unit တော့တနည်းကို1 unit ထက်မပိုဘူးပေါ့နော်အဲ့ဒါမျိုးအဲ့ထက်ရော့အောင်တောက်မယ်ဆိုတော့အန္တရာယ်ဖြစ်နိုင်ကြီးနည်းတယ်ပေါ့နော်မဖြစ်ဘူးလို့မဆိုလို့ဘူးနော်အရက်ကခန္ဓာကိုယ်ရဲ့ရောက်တာနဲ့စပြီးတော့ဒုက္ခပြီးတာပဲเนาะဆက်ဆက်ချင်းအရက်တံကိုခံရတာဒီအသေးရခံရတာเนาะအဲ့တော့အရက်ကိုမတောင်းနိုင်အကောင်ဆုံးပဲအရက်ကိုရှော့ဖို့လိုတယ်ဖြတ်ဖို့လိုတယ်အရက်ဖြတ်သွားပြီးလို့ရှိရင်ဘယ်လိုဆက်နေမလဲ lifestyle ပြောင်းတာပေါ့เนาะကိုယ့်ရဲ့ဘဝနေထိုင်မှုပုံစံတွေပြောင်းဖို့ပြုဖို့လိုတယ်ဒါတွေအဓိကလုပ်ဖို့လိုတယ်နောက်တစ်ခုကကိုယ်ကအရက်တောက်ပြီးပြီအသေးကိုမထိခိုက်အောင်ဘယ်လိုနေမလဲဆိုတော့ကိုယ်ကအသေးကိုထိခိုက်နေပြီလားဆိုတော့သိဖို့လိုတယ်အဲ့တော့အသေးကိုထိခိုက်နေပြီလားဆိုတော့သိဖို့အတွက်ကတော့တကြွနားလေတဲ့ဆရာဝန်တွေနဲ့တိုင်ပင်မှပဲတည်မှာပေါ့နော်တခါကြလို့ရှိရင်တချို့တွေကကိုယ့်အသေးထိခိုက်နေတာမထိခိုက်နေတာမသိဘူးဆရာဝန်တယောက်နဲ့ကြည့်တဲ့တိုင်းဒီလူကတော့အသေးနဲ့ပတ်သက်တဲ့ပြဿနာဖြစ်နေပြီဆိုတော့ကျွန်တော်တို့ကတော့ကြည့်တဲ့တိုင်းသိရတယ်ဒါပေမဲ့ကာယကံရှင်ကမသိဘူးမိသားစုကမသိဘူးအဲ့ဒါကြောင့်မို့လို့ဒီအသေးနဲ့ပတ်သက်လို့မထိခိုက်အောင်ရှောင်ရှားကျင်နေဆိုလို့ရှိရင်ခုနကပြောခဲ့တဲ့ဟာကျွန်တော်သတိထားမယ်ပြီးရင်ကိုယ့်မှာအသေးထိခိုက်မှုရှိနေပြီလားဆိုတော့ကိုတည်တည်ချာချာစစ်ဆေးမှုခံယူဖို့လိုမယ်ရှိပြီဆိုလို့ရှိရင်ကျွန်တော်တို့စောစောစီစီကုသမှုခံယူဖို့လုံးမယ်เนาะအဲ့တော့ကုသမှုခံယူတဲ့အထဲမှာဘာဖြစ်နေပြီလဲဘယ်အဆင့်အထိရောက်နေပြီလဲအဲ့ဒါသိဖို့လိုတယ်ပြီးရင်ဘာဆက်လုပ်ရမလဲအဲ့ဒါကိုနားလည်ဖို့လုံးမယ်အဲ့ဒီအတိုင်းလိုက်နာဖို့လိုပါလိမ့်မယ်เนาะဟုတ်ကဲ့ပါဆရာကြီးရှင်အဲ့လိုပေါ့เนาะဒီအရက်တောက်ပြီးတော့အသေးထိခိုက်သွားတာနေတစ်ဆင့်ပေါ့เนาะဒီအုံနောက်တွေမှာအသေးစိတ်တက်ပြီးတော့ခေါင်းချောက်ချားတွေဖြစ်တာမျိုးတွေပေါ့เนาะနောက်ပြီးတော့အဲ့ရနေမှာတစ်ဆင့်အသက်နေထိခိုက်နိုင်နေဆိုတာတွေပေါ့ဟုတ်ပါသလားဆရာကြီးရှင်ဆွေးနွေးပြပါအောင်เนาะဟုတ်ကဲ့အဲ့ဒါတော့အရက်တောက်လာတဲ့လူပေါ့เนาะအရက်တောက်လာပြီးအရက်ဆွဲလာပြီးတော့ခန္ဓာကိုယ်ကအရက်တံကိုမခံနိုင်တော့ဘူးအရက်ကြောင့်လည်းခန္ဓာကိုယ်ထဲမှာအသေးကိုထိခိုက်နေပြီနော်အသေးရဲ့လုံဆောင်ချက်တည်းကပုံမှန်အတိုင်းမလုံနိုင်တော့ဘူးခန္ဓာကိုယ်ရဲ့ကနေပြီးတော့အရက်ကိုကောင်းကောင်းမွန်မွန်မဆုံးထုတ်နိုင်တော့ဘူးနော်အရက်ရဲ့အာနိသင်တွေခန္ဓာကိုယ်ထဲမှာခံနေရပြီဆိုလို့ရှိရင်ခုနကကျွန်တော်ပြောခဲ့တဲ့ဒီရုပ်ပိုင်းဆိုင်ရာထိခိုက်မှုတွေမှာပါတယ်ပေါ့နော်အုံနောက်ကိုလည်းထိခိုက်နိုင်တယ်အဲ့တော့အသေးလုံဆောင်ချက်တည်းမကောင်းတဲ့အတွက်ကြောင့်ကြာလာပြီဆိုလို့ရှိရင်နော်အသေးလုံဆောင်ရက်တွေကောင်းအောင်အလုံးမလုံးနိုင်ဘူးအခြေအနေပိုဆိုးရင်ဆိုးသလောက်အဲ့ဒါမျိုးကြီးပြဿနာတက်နိုင်တယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်အုံနောက်ကိုသွားပြီးတော့ထိခိုက်နိုင်တယ်ပေါ့သူ့ရဲ့ရင်းနဲ့ပတ်သက်လို့ခန္ဓာကိုယ်ကထွက်လာတဲ့ chemical တွေပေါ့အဲ့ဒါကြောင့်ထိခိုက်နိုင်တယ်အဲ့ဒါဆိုတော့ကျွန်တော်တို့ဒီစေပညာအခေါ်ရဆိုရင်တော့ hepatic encephalopathy ပေါ့နော်အဲ့ဒါမျိုးကြီးဖြစ်လာတဲ့အသေးကြောင့်အုံနောက်ကိုထိခိုက်တယ်နောက်ဆက်တော့မှတခြားခန္ဓာကိုယ်အတွင်းပိုင်းမှာရှိတဲ့ကလီဇာတွေရဲ့လုံဆောင်ချက်တွေအကုန်လုံးကိုထိခိုက်နိုင်တယ်ဒါတွေကစောစောစီစီမတိခဲ့ရင်စနေတကြကုသမှုမခံယူခဲ့ဘူးဆိုလို့ရှင်တော့အသက်အန္တရာယ်ထိခိုက်နိုင်တဲ့အနေအထားရှိပါတယ်ဟုတ်ကဲ့ပါဆရာရှင်အရက်ဆွဲတောက်နေတဲ့လူတွေကပေါ့နော်ဒီမတောက်ဖဲနေလိုက်ပြီးဆိုတာနဲ့ခြေတုံတက်တုံတွေဖြစ်လာတတ်ကြတယ်ပေါ့နော်အဲ့ဒါကောဟုတ်ပါသလားဆရာရှင်ဆွေးနွေးပြပါဦးဟုတ်ကဲ့အရက်ဆွဲတောက်နေတဲ့လူတွေမှာအရက်မြများလဲတောက်တယ်ဆွဲလဲဆွဲတယ်ဆွဲတာလဲကြာပြီဆိုပါလေနော်အဲ့ဒါဆိုရင်တော့အရက်ကိုသူ
ဖြတ်လိုက်တဲ့အချိန်ဓမ္မမွေဖြတ်တာမဟုတ်ပဲနဲ့သူတောင်းနေကြအချိန်မှာမတောက်ရဘူးဆိုရင်သူမှအခြေတုံလက်တုံဖြစ်လာတာပြူတာအန်တာတောက်ချိန်စေးဒါအပြင်းပြတာချွေးတွေပြန်တာတခါလေကျတော့တကူလုံးတုံနေတာတခါလေကျတော့စိတ်ပိုင်းဆိုင်ရာပြဿနာပေါ့နော်ကရင်ချောက်ချားတွေဖြစ်တာမရှိတာတွေမြင်တယ်မရှိတာတွေကြားတယ်ကြောက်တယ်ထွက်ပြေးတယ်ဓမ္မလေးသူအိမ်ပေါ်ကနေခုန်ချတယ်သူ့လူတွေကလိုက်နေပြီးစက်နေပြီးချက်နေပြီးအဲ့လိုမျိုးထင်တယ်အဲ့လိုမျိုးရဲ့ဆွေးနေတဲ့လူတွေရဲ့အရေးပြက်လက္ခဏာမှာဒီခြေတုံလက်တုံဟာပါတာပေါ့နော်အဲ့အဲ့လိုလူတွေကြတော့သူတို့အရင်မတော့တောက်နေတဲ့အချိန်မှာဘာဆိုတော့ဒီလူတွေကသူအရေးတောက်တာနဲ့နေသားချနေတာပေါ့ရဲ့ဆွေးတယ်ဆိုတော့အဲ့တော့အရေးတောက်လိုက်ရင်တော့သူကခြေတုံလက်တုံကညိသွားတယ်အဲ့တော့သူကခြေတုံလက်တုံပြတော့အရေးတောက်တောက်တော့တခါနောက်ကြလို့စေဒီခြေတုံလက်တုံကပြဿနာမပြေပေါ့နော်အဲ့တော့သူကအရေးကိုဆွေးနေတဲ့လက္ခဏာတစ်ခုပေါ့နောက်တစ်ခုကတော့ဘာကြောင့်ဖြစ်နိုင်လဲဆိုတော့အရေးခြေချာဆွေးတောက်လာတဲ့လူတွေကြတော့ตัวเสียอุซุมิပြောတဲ့ထဲမှာအုံနောက်သွားထိတယ်ပေါ့เนาะကျွန်တော်သတိတရားမှာအုံနောက်ရဲ့ cerebellum လို့ခေါ်တာပေါ့เนาะအုံနောက်အငယ်ကိုသွားထိလို့ဆိုရင်သူကဒီခန္ဓာကိုယ်မှာ balance ပေါ့เนาะသူမျှကြည်ကိုထိမ့်ပေးတာဒီကြွက်သားတွေကိုထိမ့်ပေးတာအဲ့ဒါတွေပြတ်သွားလို့ဆိုရင်ဒီလူကခြေတုံလက်တုံဖြစ်တာတို့ဒီရေလျှောက်တာတို့ဒါတွေလည်းဖြစ်လာနိုင်တယ်ပေါ့เนาะအဲ့လိုမျိုးခြေတုံလက်တုံဖြစ်ပြီးဆိုရင်တော့ဒီအရင်တော့တယ်မတော့လို့ဆိုရင်ခြေတုံလက်တုံဖြစ်ပြီးဒါကိုယ်ကိုဆွဲတယ်လို့သာတတ်မှတ်ပြီးတော့ဒီအတွက်ကိုတခုခုတော့အကူကြီးလို့ပြီပေါ့။ဘာလို့ဆိုတော့သူအရက်ဆွဲနေတဲ့လူကဒီတိုင်းဆက်သွားလို့ဆိုရင်သူ့မှာဆော့ဆော့ပြောခဲ့တဲ့ပြဿနာတွေအဆုံးရှိမှာပဲပေါ့နော်။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါဆရာကြီး။ဟုတ်နောက်ဆုံးသိချင်တာလေးရပါတော့။ဒီအရက်တောက်ခြင်းကြောင့်ကန်ဆာရောဂါဖြစ်ပွားခြင်းတည်းကသက်ဆိုင်မှုရှိပါသလားဆရာကြီးရှင်။ဟုတ်ဒါလည်းဆရာအဆုံးမပြောခဲ့ပြီပါရဲ့နော်။အရက်ကသူကာစီနိုဂျင်ပေါ့နော်။တောက်ဆင်ဖြစ်တဲ့ကန်ဆာရောဂါဖြစ်စီတယ်ပေါ့။တပည့်ကျော်ကလည်းသူတို့ဒီအရင်နေ့ပတ်သက်ပြီးတော့ကင်ဆာနဲ့ဆက်ဆက်နေတယ်ဆိုတော့သူရဲ့ဟို data တွေပေါ့တော့သူရဲ့သူစိတ်သာရဏီထွက်ပါတယ်အဓိကတော့သူဒီအစာရလိုက်ချောင်းပေါ့နော်သူကဘာပြောလဲဆိုတော့ဒီပါဇက်တွေမှာရှိတဲ့ဟိုကင်ဆာပေါ့ recovery ပေါ့တော့အဲ့တွေမှာကင်ဆာဖြစ်များတယ်နောက်ယူချလိုက်လို့ဆိုရင် esophagus ပေါ့နော်အဲ့မှာအစာကင်ဆာဖြစ်များတယ်နောက်colorectal ခေါ်တော့ပေါ့နော်ကျွန်တော်တို့အစာဟောင်းအိမ်ပေါ့အဲ့နောက်တော့ဒီစအိုးရဲ့အထက်ကပေါ့တော့အဲ့နေရာမှာကင်ဆာဖြစ်များတယ်။နောက်အများသိကြတဲ့အသေးပေါ့။အသေးကင်ဆာဖြစ်များတယ်။နောက်တစ်ခုကတော့ပိတ်မသိကြကြတာပေါ့နော်။ဒါပေမဲ့အဖြစ်များတဲ့တစ်ခုကတော့ breast cancer လို့ခေါ်တာပေါ့။တို့ဥယောပမှာတို့ research တွေပေါ့။တို့သုတေသနတွေတို့ရဲ့စရင်စရာတွေအကြည့်လို့ရှိရင်အရက်ကိုများများတောက်ဆွဲတောက်တဲ့လူတွေကယောက်ျားတွေမှာဆိုရင် colorectal ဆိုတဲ့အသားဟောင်းအင်ကိစ္စပိုဖြစ်များတယ်။ main ကလေးတွေမှာတော့breast cancer ပေါ့နော်အဲတက်မြက် cancer ဖြစ်တာများတယ်လို့ဆိုတာပေါ့နော်ဟုတ်ကဲ့ပါဆရာအဲ့မှာလေးကအမျိုးသမီးအရက်တောက်တာနဲ့ပတ်သက်လို့ပေါ့နော်ဆရာပြောရဲဒီအမျိုးသမီးအရက်တောက်လို့ရှိရင် CA breast ပေါ့နော်ဟုတ်ကဲ့ဆရာအဲ့ breast cancer ဖြစ်ဖို့ chance များတယ်ပြုတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာတစ်ချက်လေးသွားပြီးတော့ပြောချင်တာလေးတစ်ချက်ရှိတယ်ပေါ့နော်အမျိုးသမီးနဲ့ပတ်သက်တာပေါ့အရက်တောက်ကြရတယ်ဒီချိန်မှာတော့ဒီ social media အကုန်လုံးရဲ့ဟာပေါ့နော်အားလုံးလက်ခံလာကြတယ်အရက်တောက်တာဒီအမျိုးသမီးမှာလည်းတိုင်းတာတခုတည်းကျွန်တော်တို့တွေ့လာရတယ်ပေါ့အဲ့တော့အမျိုးသမီးတွေအရက်တောက်တယ်ပြုတ်ရယ်ဆိုလို့ရှိရင်အထူးသဖြင့်ပေါ့နော်ကိုဝန်ဆောင်မိခင်တွေအရက်တောက်တက်ပြုတ်တတ်တယ်ဆိုလို့ရှိရင်ကျွန်တော်ကဘာကိုသတိထားရတယ်လဲအန္တရာယ်ဘာရှိတယ်လဲဆိုတော့သူတို့ရဲ့မွေးဖွားလာမဲ့ခလေးတွေမှာပြဿနာရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့အဲ့ဒါဒီ fetal alcohol syndrome ပေါ့နော်အမေကအရက်တောက်တယ်ပြဿနာရှိတယ်အရက်ပြဿနာရှိနေတယ်အထူးသဖြင့်ကိုဝန်ဆောင်ဒီပထမ first trimester ပေါ့နော်အစပိုင်းပထမ3လအတွင်းမှာဆိုလို့ရှိရင်ဒရီသားဖွံ့ဖြိုးမှုကိုတွားပြီးတော့ထိခိုက်တယ်အဲဒါကြောင့်မလို့မွေးလာတဲ့ခလေးတွေမှာပြဿနာအခက်အခဲတွေရှိတတ်တယ်အဲ့တော့ဒါကြောင့်မလို့ကျွန်တော်တို့ဒီအမျိုးသမီးတွေမှာလည်းဒီအရက်တောက်တဲ့ပတ်သက်တဲ့ပြဿနာကိုကျွန်တော်တို့ထည့်ပြီးစဉ်းစားဖို့လိုတယ်ပေါ့နော်ဒါကလည်းကျွန်တော်တို့ပေါ်ဆလို့တော့မရအောင်ဟုတ်ကဲ့ဆရာဟုတ်ကဲ့ပါအခုဆိုရင်ဆရာကြီးပါမောက္ခဦးတင်ဦးနဲ့ဒေါက်တာဦးစိုးမင်းတို့ကနေပြီးတော့ဒီအရက်တောက်ချင်းကြောင့်ပေါ့နော်ကျန်းမာရေးဘာတွေထိခိုက်နိုင်လဲဆိုတာကိုဆွေးနွေးပေးသွားတာဖြစ်ပါတယ်ဆရာကြီးတို့ကိုကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ပါခင်ဗျာကျေးဇူးတင်ပါတယ်C-Firm, caring for well-being.